တိုင်းပေါ်မှာเนาะအေးလို့ညီပိနေမင်းတို့ငါအဲ့လိုတကားမှမဆဲဘူးเนาะငါပြောတာငါနိုင်ငံအကြောင်းပဲငါပြောတယ်မင်းတို့လာလာပြီးတော့ဦးကြောင်ကြောင်စကားတွေလာမပြောနဲ့ဆောက်အောင်တော့မရှိစကားတွေเนาะရအောင်เนาะမင်းတို့ညီပိလို့ပြောလို့เนาะငါပဲဘက်မှာနေပါနေတဲ့ကောင်မို့ငါငါနေတာနော်မှန်ကန်တဲ့ဘက်တော့ငါထောက်ကန်တယ်နော်ဒါပေမဲ့အရောက်အများကြီးရှိတည်တယ်ပြောရင်အများကြီးပဲရောက်နော်ကုန်နိုင်မင်းတို့လည်းငါမဆဲဘူးနော်ချိုးကောင်နေလာလာပြောသေးတယ်မင်းတို့သားသမီးတွေတန်းတွေခွင့်ဟျောက်လူတစ်ယောက်ကလူတူတစ်ယောက်နေနဲ့ဘသူကမှဘသူစီရမှာဟျောက်ยีชิ้นชื่อได้กองส่วนอควยสร้างเสียตองเสียไม่รู้กูบัวมากูตาเป้กันရှင်กูบัวกูจูซายามาน้าเลยล่ะเนาะพี่တော့ไม้จ้องนี่ไปลาไม่ပြောเนี่ยกูไม่กูรู้เหมียกูเล็กชื่ออย่างสิบผิดนี่ได้อย่างช้ําหยอกมางาณีอ่ะณีอ่ะတော့ไม่ပြောเนาะง่ายเองแหละสิบปวยได้ป่าราบีเนาะด่าน้าตะเอရှင်းล่ะเนาะพี่တော့ไอ้ทุกข์นี่จ้าได้ไปอย่างกูเล็กอย่างจั่นๆคันပြီးတော့อย่างအဆင်ပြေအောင်ရပ်တည်နေတယ်အကြီးချင်းရှိတဲ့ကောင်အဲ့လိုဘယ်နိုင်ငံသားမှထွက်ပြီးတိုင်းသမားကြုံလဲမခံဘူးเนาะကို့တိုင်းပြည်ထဲမှာနေပြီးတော့ကို့ဘဝကိုရောင်ကြိုးစားလာတာရောင်အိမ်ပိုင်ရပိုင်နဲ့လမ်းဘေးကအောက်ခြေရဆပြီးလှုပ်လှုပ်လာတာထီမပေါက်ဘူးအမွေမရဘူးเนาะရောင်အလိုမှသာကို့ရဲ့ဘဝမှာเนาะကို့တိုးတက်မှုမတိုးတက်မှုကကို ਨੇ ပဲဆိုင်တယ်အစိုးရကောင်းတာတွေမကောင်းတာတွေဆိုင်ကိုမဆိုင်ဘူးကို့စောက်လို့မလုပ်လို့မကြည်ပွားတာကို့စောက်အကြီးချင်းမရှိလို့မတိုးတက်တာရှင်းလားတော့မင်းတို့အဲ့လိုအမြင်တွေစောက်တော့မကြတဲ့အမြင်တွေရှိနေတဲ့ရေအဲ့လိုအကြီးချင်းနဲ့နေရောက်ကြိုက်တဲ့အစိုးရတက်မင်းလိုကောင်မျိုးမွဲမွဲမြဲမွဲနေမှာပဲနားလဲလားအကျိုးမျော်ပြီးသူများအခွင့်အရေးမျော်စပွန်ဆာမျော်နေတဲ့ကောင်မျိုးတွေငါလိုမှသာတွေစိတ်တက်ကောလီးစိတ်တက်နဲ့လီးစကားလာပြောလီးနဲ့ထိုးပလိုက်မှာစောက်ကွက်ဘူးနော်ရှင်းလားရောက်လိုမှသာများနော်ပြီးတော့အဲ့လိုကောင်မျိုးတွေပြစ်စုပြီးစစ်တိုက်နေလို့မင်းတို့မထောက်ခံတာနော်ကိုလှုပ်လိုက်ရင်ဘာလို့ရင်ဘာဖြစ်မယ်ဆိုတာမသိဘူးမေးလို့တယ်မင်းတို့ကြောင့်တိုင်းပြည်ကျွန်ဖြစ်သူကမင်းတို့နိုင်သွားလို့မေးလို့မင်းတို့ခုလောက်ကင်တော့မင်းတို့သွားလို့ရလို့လားပြောသားမအောင်ကမာမလာရဆိုမင်းတို့ဝင်လို့ရလားမင်းတို့ PDF တောင်းမှာတိုက်တော့ကမင်းတို့ပါလေငါလိုမမေးလို့တွေပြောသားမအောင်ဟင်တိုင်းတော့ဩသားညောင်းအောင်လို့မေးလို့ PDF မင်းတို့ငါတို့ထောက်ကန်မယ်ငါလိုမသားတယ်မင်းတို့နိုင်တော့ငါတို့ကဘာဝဖြစ်မှာမလို့ဟမ်မေးလို့တယ်ကိုတိုင်းပြည်တောင်းဗီဇာနဲ့သွားရမယ်ဘဝရောက်သွားမှာကျွန်ဖြစ်တော့မှာငါလိုမရတာအမေရိကန်ကျွန်နေ